ကျန်းကျားရေးဝန်ကြီးဌာနအနေနဲ့ပြည်သူ့ဘဏ္ဍာငွေတွေမဆုံးရှုံးအောင်ဆောင်ရွက်ပေးဖို့လိုတယ်လို့ဇူလိုင်လ16ရက်နေ့ကကျင်းပတဲ့ပြည်တော်စုလွှတ်တော်မှာဆွေးနွေးခဲ့ပါတယ်ဥပိုင်အစိုးရသတင်းပေးပို့ထားတာပါရှင် ဇူလိုင်လ16ရက်ကကျင်းပတဲ့ပြည်တော်စုလွှတ်တော်မှာ နိုင်ငံတော်ရဲ့ဗန်နံငွေအရအသုံးဆိုင်ရာအစီရင်ခံစာကိုတင်သွင်းခဲ့ပြီးအဲ့ဒီအပေါ်မှာကိုယ်စားလှယ်တချို့ကဆွေးနွေးခဲ့ကြတာပါပြန်ကြားရေးဝန်ကြီးဌာနအနေနဲ့ရုပ်သံလင်းမီဒီယာတချို့စီကရတင်သလောက်အခွန်ငွေတွေမရတဲ့ပေါ်အဂရိလိုက်စားတာရှိမရှိစဉ်းစားသုံးသပ်ရမယ့်အခြေအနေလို့ဝေဖန်ခဲ့တာပါပြောမယ်ဆိုရင် စီရင်တိတိကျကျကောက်လို့မရဘူးဆိုတာဒါမျိုးဒီအတွက်လက်ရှိနိုင်ငံတော်ကအကျိုးအမြတ်ခွဲဖို့ကိစ္စကိုမလုပ်နိုင်သေးဘဲနဲ့ဘာဘယ်လို့လဲဆိုရင်နိုင်ငံတော်ကငှားထားတဲ့ infrastructure တွေပဲအဲ့ဒီငှားကတွေကိုပဲဒါကိုပဲပေးဖို့ဒါကိုပဲရဖို့အဲ့တော့ငှားကပဲအခုတန်း 30 ကနေတန်း40တိုးလိုက်တာ10တန်းတိုးတယ်ဒါငှားကပဲတိုးတာနိုင်ငံတော်ကအကျိုးအမြတ်ရမယ်ဘယ်လောက်ရမယ်ဆိုတော့ဥစားတိတိကျမပြောနိုင်ဘူး 70ခန်းလုံးရမယ်နိုင်ငံတော်က20ခန်းလုံးရမယ်ဒါလေးပဲပြောသွားတယ်ဘယ်လောက်အမောက်ရမလဲအကျိုးအမြတ်ကိုမပြောနိုင်သွားဘူးဒီပုံမှာပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးကပြန်လဲဖြေရှင်းခဲ့ပေမဲ့လုံလောက်တဲ့အဖြေမဟုတ်ဘူးလို့သူကဆိုပါတယ်ဒါတော့မိတဲ့သူကပြောတဲ့သူကလည်းပြောတာပဲပြန်ရှင်းတဲ့လူကပြန်ရှင်းတာပဲဒါပေမဲ့နှစ်ယောက်ကတိုက်ဆိုင်မှုမရှိဘူးလို့ပြောရမှာဖြစ်တယ်စ
ဆိုတော့ဒီနေ့ကျွန်တော်တို့ကအဲ့ဒီအင်ဖာရက်ကိုပြောနိုင်မှာပေါ့နော်နည်းပြီးတော့မှပေးလို့ရတယ်အနေထားမျိုးရေးထားတာတွေ့တယ်နော်စံငါးရာခိုင်နှုန်းတစ်မနှဲဆိုကြတဲ့ကစံငါးရာခိုင်နှုန်းအထိနိုင်ငံတော်ပေးသင့်မှုအတွက်ကိုလျှော့လို့ရတယ်ဆိုတဲ့ပုံနဲ့တည့်ရောက်နေတယ်နောက်တစ်ခုကတော့အခြားကုမ္ပဏီဖြစ်တဲ့ ဖော်ရပါကုမ္ပဏီလီမိတက်အင်ဖာရင်ငါထားတဲ့ကိစ္စတို့ကိုနှစ်ကောင်300နှစ်ကောင်300ငါးစင်းနဲ့ငါထားတယ်အခုတန်း300နဲ့ငါတန်းတိုးသွားတယ်နှစ်ဆတိုးသွားတယ်နှစ်ဆတိုးတာတန်း300ဟိုလူတွေကအခုလုံနေတယ်စကိုင်းနက်ကတန်း300နဲ့တန်း40ပဲတိုးတယ်တုံးမွန်တပုံပဲတိုးတယ်တိုးတာတောင်မှတန်း40ပဲဖော်ရပါနဲ့ဆိုရင်ခုနှစ်ဆလောက် กว่าช้านี่ดิเนาะอะดาดีเด้มาดีโลกว่าช้านี่ดาเนาะหลุดแต่ปုံสันจริงไม่ตู่รอเลยเว้ยနိုင်ငံတော်ဝင်เนี่ยဝင်ဝင်အနေနဲ့กว่าช้านี่ดาဒါစဉ်းစားเสียဖြစ်တယ်ဒီနောက်မှာအကြီးလိုက်စားမှုရှိမရှိစဉ်းစားသုံးသပ်ရမယ့်အခြေအနေမျိုးဖြစ်တယ်ဒီတိုင်းပဲလွတ်တော်မှာလည်းတင်ပြခဲ့တာဖြစ်တယ်ကျွန်တော်ပြန်ခြေပါတဲ့ပုံမှာတော့လက်ခံပါဘာပြန်ပြောကြည့် နိုင်ငံရဲ့ရောင်းဝယ်သုံးခွင့်နဲ့ပတ်သက်ပြီးလာမယ့်အင်အားနဲ့ပြည်ထောင်စုလွှတ်တော်မှာဆက်လက်ပြီးဆွေးနွေးဖို့ရှိနေပါတယ်ခင်ဗျာကျွန်တော်ပိုင်ဆိုပါ